အကောင်လပြည့်ကျော်6ရက်2010ပြည့်နှစ်ဩဂုတ်လ31ရက်နေ့ညတွင်ကိုမျိုးဓမ္မတုတ္တတရားသာသနာရေးသား၌ဝါတွင်3လတရားကျင့်3ကြရာတွင်ဟောကြားအပ်သောတိပေဆိုင်ပွားတရားတော်သစ္စာ4ပါးတရားကိုတိပေဆိုင်ပွားလို့ကြည့်ရမယ်လောက်ရမယ်လောက်ကိစ္စတွေအခြေခံထားပြီးတော့နားလေသဘောပေါက်အောင်တရားတစ်ပုဒ်ဟောကြားလာကြမယ်ရှေးဥစွာတရားမဟောမိတရားမနာမိမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိတ်ဉာဏ်သုံးလောကထွထာတပ္ပညုမြတ်စွာဘုရားကိုနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော်ကြရအောင်ရဟတောလူမင်းနမေယမမင်းတို့ဤဝစင်ကိုယောပူဇာသူကိုခန္တော်မူတိုက်ပါပိထသောရဟတော1500ကိလေသာမဝိကွာတော်မူတတ်ပါပိထသောအရဟတောစိတ်괴ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပိထသောအရဟတောကိလေသာမံသဘုံရန်ကိုအောင်းတော်မူနိုင်တော်မူတတ်ပါပိထသောအရဟတောတန္တရာစေကံကွက်တို့ကိုပေဖြက်ခုတ်ထွင်သုတ်တင်တော်မူတတ်ပါပိထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတယံဘူးဉာဏ်ဖြင့်ထိုတွင်၍တည်မြင်တော်မူတတ်ပါပိထသောတတဘဂဝတောဣတရိယဓမ္မယတ္တာသီရိကာမတယတ္တမိပုံချောက်လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှ िख ောပါဤရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကတော့ယိုကျိုးလက်ဆုံမိုးကရှိခိုးပါဤရှင်ဘုရားအလုံးဘုရားရှင်ကိုရှိခိုးပူဇော်ပါတိပေဆိုင်ပွားဆိုတာတစ္ဆာလေးပါးကိုကျဉ်ချုံတူချုပ်ပြောတဲ့စကားပါတိဆိုရာသည်ဒုက္ခသစ္စာကိုပိုင်းခြားသိရမယ်။ပ
ပေဆိုတာကသမုဒိယတစ္ဆာကိုပေးရမေစိုက်ဆိုတာကနိရောဓတစ္ဆာကိုစိုက်ရမေပွားဆိုတာမဂ္ဂတစ္ဆာကိုပွားရမေလို့လက်တွေ့လောက်လောက်ကြတဲ့လုပ်ငန်းစဉ်ကြတော့တစ္ဆာ၄ပါးဒီစကလုံးကိုကျင်းချုံပြီးတော့မှတ်သားကြတယ်ပေါ့အမတိဆိုတာဘာတစ္ဆာကိုသိရမှာဒုက္ခတစ္ဆာပေယမုဒိယတစ္ဆာစိုက်ကပွားဆိုတာဒုက္ခတစ္ဆာသမုဒိယတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာအဲ့လိုတစ္ဆာ၄ပါးမှာအရင်ဆုံးဒုက္ခတစ္ဆာကိုဘုရားဘာဖြစ်လို့ဟောသလဲပေါ့သက္ကာဒီကများမှကြည်လိုက်တော့ဒုက္ခသစ္စာကိုဟောရတဲ့အကြောင်းဒီတံဝေကညာဖြစ်စီဖို့ပညာကဲဒုက္ခဆိုတာဆင်းရဲလားချမ်းသာဆင်းရဲခြင်းသဘောတရားတွေကိုယ်မှာရှိနေတာကိုသိမှကြည်ကြအထုတ်ခြင်းနဲ့စိတ်ပေါ်တယ်ပေါ့ကိုယ်ကိုယ်ကိုဆင်းရဲလို့ဆင်းရဲမှန်မသိလို့ရှိရင်ဆင်းရဲကတော့အောင်အမထုတ်ခြင်းဘူး။နောက်စသရာရာပြည့်စုံပြီးတော့ချမ်းသာနေတဲ့သူတွေဒုက္ခကိုမသိတဲ့သူတွေကြတော့ဒုက္ခလွတ်ကြောင်းကိုမရှာဖြစ်ပါအောင်ဒုက္ခလွတ်ကြောင်းရှာဖြစ်အောင်အတွက်ပထမဦးဆုံးသံဝေကဉာဏ်ပေါ်အောင်ဒုက္ခသစ္စာကိုမြတ်စွာဘုရားဟောတယ်ဒုက္ခသစ္စာပြီးတော့ဘာလို့သမုဒယသစ္စာကိုဟောသလဲသစ္စာ၄ပါးရှိတဲ့အချိန်မှာစင်တိုင်းထားပုံလေးကစိတ်ဝင်စားစရာပေါ့အဲဒီတော့အကောင်းဆုံးကတကယ်ပြောမယ်ဆိုလို့ရှိရင်လူတိုင်းသိဉာဏ်ရှိတဲ့သူတိုင်းလူချင်းကြတာကဘာလို့ချင်းနိဗ္ဗာန်ပေါ့ဘုရားဘာသာဝင်မှန်သမျှဘာလို့ချင်းတော့အဲ့နိဗ္ဗာန်ကိုအရင်ဆုံးမဟောဘာဝင်ရဟောဒုက္ခသစ္စာကိုဟောတယ်တံဝေကဉာဏ်ဤဖြစ်လာပြီးတဲ့အချိန်ခါမှာသမုဒယသစ္စာကိုဘာဖြစ်လို့ဟောတယ်လဲနော်စဉ်စဉ်ဟောကြားပုံပေါ့သမုဒယသစ္စာကိုဟောရတာသည်ဒုက္ခရဲ့အကြောင်းတရားဖြစ်နေလို့ဟောဒီဒုက္ခသည်ဘာကြောင့်ဖြစ်တယ်လဲစင်ရမှန်သိလာပြီးတဲ့အချိန်ခါမှာဒီစင်ရတွေကဘာလို့ဖြစ်တလေလို့သိစေခြင်းလို့ဘာဟောတော့သမုဒယသစ္စာသမုဒယသစ္စာပြီးတော့ဘာသစ္စာယတသစ္စာဆိုတာနိဗ္ဗာန်ပဲဒုက္ခဆိုတာလေးပဲသိပြီးဒုက္ခဖြစ်ကြောင်းဆိုတာလေးပဲသိတန်တရာကိုစင်ရမှနေသမျှဒုက္ခစင်ရတွေရှိနေပဲဒုက္ခဖြစ်ကြောင်းတဏှာလောဘတွေပြုတ်ပြောကြံစီနေသေးသမျှတဏှာလောဘတွေရှိနေသေးသမျှဒုက္ခရှိနေပဲဒုက္ခနဲ့ဒုက္ခဖြစ်ကြောင်းထွေးလုံးရစ်ပတ်နေတဲ့အခြေအနေကနေပြီးတော့လွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်ဆိုတာရှိတယ်လို့သိစေခြင်းလို့ယသဝဘုရားသည်တော့တတရားမြောက်ဘာသစ္စာဟောတော့နိရောဓသစ္စာယောဓသစ္စာသည်နိဗ္ဗာန်ပဲဒုက္ခဆင်းရဲရဲ့ချုပ်ရငြိမ်းရကောင်းပြီချုပ်ရငြိမ်းရတော့သိပါပြီဒုက္ခတွေချုပ်ငြိမ်းတဲ့နေရာနိဗ္ဗာန်လို့သိပြီအဲ့ဒီနိဗ္ဗာန်ရောက်အောင်ဘယ်လိုသွားရမလဲဘယ်လိုကျင့်ရမလဲဆိုတာကိုသိဖို့အတွက်ပါသစ္စာဟောမဂ္ဂသစ္စာစင်စင်နော်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာလို့ဟောခဲ့တာဒီဟောခြင်းလို့ဟောခြင်းသလိုဟောခဲ့တာမျိုးမဟုတ်စနစ်တကျစီစဉ်ကြကြနဲ့ပထမအဆုံးဆင်းရဲဒုက္ခတွေသိအောင်ပြီးတော့ဒုက္ခဆင်းရဲရဲ့ဖြစ်ကြောင်းကိုသိအောင်ပြီးတဲ့အခါမှာဒုက္ခရဲ့ချုပ်ငြိမ်းရာကိုသိအောင်နောက်ဆုံးကြတော့မှဆင်းရဲဒုက္ခတွေရဲ့
ချုပ်ငိမ့်ရာချုပ်ငိမ့်ကြောင့်လမ်းကြောင်းဆိုတာဒါပဲလို့နောက်ဆုံးပိတ်မှာမကသစ္စာကိုဟောလိုက်တယ်ကတလို့အစဉ်ရှိတယ်ဆိုတာသိပြီလို့ရှိရင်ဘုန်းကြီးတို့ကသစ္စာတစ်ပါးစီကိုเนาะအချိန်ကကြာကြာလေးလေ့လာကြည့်အောင်အလုံးလိုက်ဆိုလိုက်ယုံနာနှစ်ချက်ဖြစ်ပြက်မြန်စွာယုံနံနှစ်ချက်ဖြစ်ပြက်မြန်စွာပေါ်လာပြီးနောက်ချုပ်ပြောက်နေတာပေါ်လာပြီးနောက်ချုပ်ပြောက်နေတာဆင်းရဲမုတ်ချဒုက္ခသစ္စာชุบวามยาปัญชาติเสียยุคนั้นณเจผิดแย่เมียนซวาปอลาปีนาชุบเปี่ยวเมราสินเยมุจฉะทุกขะทิสสาชุบวามยาပိုင်းခြားတည်เสียနော်ဒုက္ခသစ္စာတည်ပါလို့ရမှာလေပိုင်းခြားတည်ရမယ်သစ္စာပိုင်းခြားပြီးတော့ကိုတိတိကျကျတည်တည်ချာချာကိုစစ်စစ်ပိုင်းပိုင်းကိုတည်ရမယ်သစ္စာရောင်ဝါးဝါလေးအပေါ်ယံလေးနဲ့ဟာဒုက္ခသစ္စာပဲစင်ရတာဒုက္ခသစ္စာပဲစင်ရတာဒုက္ခသစ္စာပဲဒီလောက်လေးတည်းမဟုတ်เนาะတကယ်ဒုက္ခသစ္စာသိမြင်ရမယ်ယောဂီများသိရမယ်ခြေနေနေထားသည်ယုံနံနှစ်ပါးတို့ရဲ့ဖြစ်ခြင်းပြခြင်းယုံနံကိုအခြေခံရှုကံထားရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ဘုရားတို့ပြောပြပါပြီဘာမြင်လာမလို့ယုံနံနှစ်ပါးရဲ့ဖြစ်ခြင်းပြခြင်းကိုမြင်တယ်အဲ့ဒီဖြစ်ချင်းပြက်ချင်းသဘောတရားသည်နည်းနည်းကိုယ်ကိုယ်လေးလေးလံလံဖြစ်တာမဟုတ်ဘူးဖြစ်ပြက်လျင်စွာဖြစ်ပြက်မြန်စွာဒီဖြစ်လာတာလေးပဲဖြတ်ခနဲဖြစ်ပြီးတော့ဖြတ်ခနဲပြောက်သွားတယ်ပျက်စီးခြင်းသဘောကလည်းပဲဖြတ်ခနဲပဲဖြစ်လာပြီးတဲ့နောက်မှာပြောက်သွားတယ်အဲ့တော့ဖြစ်ပြက်ဆိုတာသည်အဖြစ်တစ်ခုတည်းမှလည်းပဲဖြစ်ထာနဲ့ပြက်တာနဲ့ပါတယ်ပြက်တစ်ခုမှလည်းပဲဖြစ်ထာနဲ့ပြက်တာနဲ့ပါတယ်တချို့ကနော်ဖြစ်ပြဲဆိုတာလုံးပြီးတော့ပဲတည်ထားတယ်ဘာကြီးလို့ဖြစ်ပြက်လို့ပြောလိုက်တဲ့စီမံနားလည်ရမှာကဖြစ်ဆိုတဲ့သဘောလေဖြစ်ပြီးရင်ဘာဖြစ်သွားအဲ့ဒီမှလည်းဖြစ်ပြက်ပါတာပဲပြက်ဆိုတဲ့နေရာမှာလေးပဲဖြစ်မပါဘူးလားဖြစ်ပြက်ချင်းသဘောတရားတွေဖြစ်လာတယ်တော့ပြက်ဆိုတာဒီပျက်စီးသွားတဲ့သဘောတရားပျက်စီးခြင်းသဘောတရားတွေဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်ကြတော့မှဒါဖြစ်သွားတော့ပြက်သွားတယ်တော့ဟိုအဖြစ်မှလေးပဲအပြက်မပါဘူးမထင်နဲ့ဒီအပြက်မှလေးပဲအဖြစ်မပါဘူးမထင်နဲ့ဖြစ်ကောပြက်ကောခြေနေတစ်ခုလုံးမှဘာတွေပါနေတော့ဖြစ်ပြက်ပါတယ်ယုံနာနှစ်ချက်ဖြစ်ပြက်မြန်စွာပေါ်လာပြီးနောက်ချုပ်ပြောက်နေတာပေါ်လာပြီးနောက်ဘာဖြစ်သွားပေါ်လာပြီးချုပ်ပြောက်သွားတာပေါ်ပြီးတဲ့နောက်မှာပြောက်သွားတာပေါ်လာတယ်ဖြတ်ခနဲ့ပေါ်ဖြတ်ခနဲ့ပြောက်ကဲဘယ်သဘောတရားပဲဖြစ်ဖြစ်ဘုန်းကြီးတို့ကြည့်လိုက်ပူတဲ့သဘောတရားကလည်းပဲဖြစ်ပြီးရင်ပြောက်သွားတာအေးတယ်ဆိုတဲ့သဘောတရားကလည်းပဲစိုးစိုးတုန်းကမရှိဘူးခုမှဖြစ်လာတယ်ဖြစ်လာပြီးရင်ပြောက်သွားတာပဲဟုတ်ပြီလားကဲအဲ့တော့ဒီယုံနံတစ်ခုကလင်းမြန်စွာနဲ့ဖြစ်လိုက်ပြက်လိုက်ချုပ်လိုက်ပြောက်လိုက်ဖြစ်နေတာကိုဘာသစ္စာလို့ခေါ်ဒုက္ခသစ္စာဟုတ်ပြီလားကဲဖြစ်လိုက်ပြက်လိုက်နဲ့ဖြစ်နေတဲ့အတွက်ကြောင့်ကိုစင်ရဲတယ်အပြင်ကဘုန်းကြီးတို့တံဝေကညံပေါ်ဒုက္ခသစ္စာကိုမြတ်စွာဘုရားဟောတယ်ဆိုတော့
ဟိုမှာအိုချင်းနာချင်းသိချင်းတွေအပြင်မှာအိုနေကြတာနာနေကြတာသိနေကြတာကိုလှမ်းမြင်နေတဲ့အတွက်ကြောင့်မို့လို့အာဆင်းရဲတယ်ဝေဒနာတွေနှိမ့်ဆက်ခံရတာလည်းဆင်းရဲတယ်အိုမေမစွမ်းဖြစ်နေတာလည်းဆင်းရဲတယ်ဆိုပြီးတော့အပြင်ကပြင်မှာမြင်တွေ့ရတာကိုတောင်ကြီးကသွားယူတယ်ပြင်မှာမြင်တွေ့တဲ့သဘောတရားတွေဒီတကယ်ကြည့်လို့ရှိရင်ကိုယ်အတွင်းမှာလည်းပဲမရှိဘူးလားတွင်းမှလည်းရှိသေးတယ်เนาะတွင်းမှရှိနေတဲ့သဘောတရားဒီထဲကဘာကိုခြုံကြည့်ရမှာတော့ဖြစ်တာနဲ့ပြက်တာဘာနဲ့ပါဖြစ်တာနဲ့ပြက်တာရဲ့အမတန်လျင်မြန်စွာတလိစီတစ်ကြိမ်စီပေါ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြီးတော့ပြက်သွားတယ်ဆိုရင်လည်းပဲဒါဒုက္ခမဟုတ်ဘူးပြက်ပြီးတော့ပြန်မဖြစ်တော့ဘူးဆိုရင်လည်းပဲဒုက္ခမဟုတ်သေးဘူးအခုဖြစ်ချင်းပြက်ချင်းတွေနဲ့နှိမ့်ဆက်နေတဲ့သဘောကမှဒုက္ခသစ္စာကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေဆိုတော့ဘာဖြစ်တော့နှိမ့်ဆက်ခံရတယ်ကမဖြစ်ချင်းလည်းဖြစ်တယ်မပြက်ချင်းလည်းပြက်တယ်ကထက်ခါထက်ခါနဲ့ဒီသဘောတရားတွေမလွတ်နိုင်ဘူးကြည့်ကိုရှုတဲ့အခါမှာဒီယုတ်ဒီနာနေရှုမှတ်ပွားများနေတဲ့အချိန်ခါမှာပြီးကိုမပြီးနိုင်ဆုံးကိုမဆုံးနိုင်တခါလာလဲပြက်လိုက်တခါလာလဲပြက်လိုက်တခါလာဖြစ်ပြန်ပြီတခါလာပြက်ပြန်ပြီဆိုတော့ဘာဖြစ်နေတော့ဒုက္ခအဲ့လိုဖြစ်လိုက်ပြက်လိုက်ဖြစ်နေတာကိုကဆင်းရဲခြင်းသဘောတရားဘာသဘောတရားကဲအဲ့ဒါလေးတိတိကျကျမှတ်ထားဆိုယုံနံနှစ်ချက်ဖြစ်ပြက်မြန်စွာပေါ်လာပြီးနောက်ချုပ်ပြောင်းနေတာဆင်းရဲမုတ်ချဒုက္ခသစ္စာရှုပွားများပိုင်းခြားသိစရာဆင်းရဲမုတ်ချသည်ပါသစ္စာမုတ်ချဆိုတာအမှန်ဧကံစင်စစ်ဧကံလို့ပြောလိုက်တာတကယ်ဆင်းရဲပဲဟုတ်ပြီလားကဲအပြင်ကပြောနေကြတဲ့ဆင်းရဲဆင်းရဲဆိုတာဒီတယောက်အတွက်တဦးအတွက်ဆင်းရဲသည်တခြားတဦးအတွက်ချမ်းသာဖြစ်ခြင်းဖြစ်အောင်မေကဲအပူကြိုက်တဲ့သူကပူနေတာကချမ်းသာတယ်ပေါ့ပူကြိုက်တဲ့သူအတွက်အပူကဆင်းရဲမဟုတ်အေးကြိုက်တဲ့သူအတွက်အပူသည်ဆင်းရဲပဲကဲဒီသဘောတရားတစ်ခုထဲမှာပဲเนาะဒီဟင်းကြိုက်တဲ့သူသူ့အတွက်ကပါတော့ချမ်းသာပဲဒီဟင်းစားနေရလို့ရှိရင်သူ့အတွက်ချမ်းသာတယ်မကြိုက်တဲ့သူကဆင်းရဲဒီဟင်းတစ်မျိုးကပဲเนาะချမ်းသာနဲ့ဆင်းရဲနှစ်မျိုးကွဲသွားတယ်ဒါတကယ်ဆင်းရဲလို့ပြောလို့မရဘူးဒါတကယ်ဒုက္ခမဟုတ်တကယ်ဒုက္ခဆိုတာဒီဘယ်သူမှရှောင်လွေးလို့မရတဲ့ဘယ်အရာမှရှောင်လွေးလို့မရတဲ့ဖြစ်ခြင်းပြက်ခြင်းသဘောတရားတွေတင်းလင်းမြန်မြန်ဖြစ်နေတာဒါကြတော့ဘုန်းကြီးတို့ရှောင်လို့ရသေးလားတော့ကြိုက်တယ်ဆိုမကြိုက်တယ်ဆိုဘယ်သူပဲပြောပြောကြိုက်လေးပဲသူပါဖြစ်တော့ဆင်းရဲမှာကြိုက်တဲ့သူလည်းဆင်းရဲမှာပဲမကြိုက်တဲ့သူလည်းဆင်းရဲမှာယုံနံနဲ့ချက်ဖြစ်ပြက်လင်းစွာပေါ်လာပြီးနောက်ချုပ်ပြောင်းနေတာဆင်းရဲမုတ်ချဒုက္ခသစ္စာအမှန်ဧကံကိုဆင်းရဲလို့ပါသစ္စာဒုက္ခဆိုတာကဆင်းရဲသစ္စာဆိုတာကအမှန်တရားဘတော်မှမဖောက်ပြန်သွားဘူးတဲ့ဒီသဘောတရားဒီအခြေအနေဒီခုလဲမှန်နေရှေ့ရလဲမှန်နေနောင်လဲပဲမှန်အောင်ပါပဲဒီနေရာမှာလဲမှန်ပါပဲတခြားနေရာမှာလဲမှန်နေပါပဲဘတော်မှကိုဖောက်လွဲပေါက်ပြန်ဖြစ်မသွားတာကိုပါခေါ်တော့သစ္စာဆင်းရဲမုတ်ချဒုက္ခသစ္စာရှုပွားများပိုင်ချတည်စရာပိုင်ချပြီတော့ဘာလို့ ਆ ကပယ်ရမှာလားသိရမှာတချို့ကတရားထုတ်တာချမ်းသာခြင်းလို့ဆိုပြီးတော့ဒုက္ခတွေပျောက်အောင်လုပ်တယ်နော်ဒုက္ခတွေပျောက်သွားတာတရားရတာပဲဒုက္ခတွေကင်းသွားတာတရားရတာပဲစောတော့ကရှုမကောင်းအခုရှုကောင်းလာရင်တရားပဲရင်တော့ကဆင်းရဲသလိုဖြစ်နေတာအခုချမ်းသာလာလို့ရှိရင်အဲ့ဒါတရားတိုးတက်လာတာပဲဆိုပြီးတော့ထင်နေမဟုတ်ဘူးဆင်းရဲက
ဘယ်ရမှာလားသိရမှာကစင်းရပြောက်အောင်လုံးရမှာလားနားလေအောင်လုံးရမှာနားလေအောင်လုံးဖြစ်ချင်းပြက်ချင်းသဘောတရားတွေမြန်မြန်ဆန်ဆန်ကြီးဖြစ်နေတဲ့ထက်ခါထက်ခါဖြစ်နေတဲ့အဲ့ဒီလိုအဆက်မပြတ်ထက်ခါထက်ခါဖြစ်နေတာဟာဒုက္ခပဲလို့နားလေတော့မှဒါဒုက္ခသစ္စာကိုသိတယ်လို့ခေါ်တယ်နော်ဒုက္ခသစ္စာဘာလို့ရမှာပြရမှာလားသိရမှာသိရမှာပြလို့ရလားမရဘူးမာရိယာပုဂ္ဂိုလ်ရဲ့ယန္တာရှင်မြတ်ဒီစိဉ္ဇဒုက္ခတွေမရှိတော့ဘူးစိဉ္ဇဒုက္ခတွေမရှိတော့ဘူးပြောပြမယ်လို့ကာယကဒုက္ခနဲ့စေတသိကဒုက္ခအရှင်မြတ်တွေမှာစေတသိကဒုက္ခစိတ်စိဉ္ဇခြင်းတော့ကင်းတယ်ဒါပေမဲ့ကာယကဒုက္ခကိုစိဉ္ဇခြင်းဆိုတာကင်းရဲ့လားကဲယဟနာတွေပိစကဗုဒ္ဓတွေမြတ်စွာဘုရားတို့တွေတော့မှကိုစင်းရဲ့ခြင်းမကင်းဘူးကဲကိုကအခုမှကျင့်လို့ကင်းအောင်လို့ရှင်လို့ရလားကင်းအောင်ကင်းပါကဲပုထုဇဉ်တော့လည်းမကင်းဘူးယဟနာဖြစ်တော့ကင်းမလားပါစင်းရဲ့တော့ကိုစင်းရဲ့ပါစင်းရဲ့တော့ကဲကိုစင်းရဲ့ပင်ပန်းတွေဆိုတာကမပြောက်ဘူးနော်ဘုရားလေးပဲတကယ်လေးကြလို့ရှိရင်ပိဋိကိလယတိတပိသာဝကတွေကိုငါဘုရားမြတ်စွာခါနာတွေခါညောင်းတွေမင်းတို့ဆက်ပြီးတော့တရားခေါ်ကြကဲဒါလို့ပြောတာတွေမရှိဘူးလားရှိတယ်အဲ့ဒါဘာဆင်းရဲတော့ကိုဆင်းရဲဒါပေမဲ့စိတ်ဆင်းရဲခြင်းကရှိလားကင်းပြောက်သွားတယ်ပယ်လိုက်နိုင်တယ်ဆိုတာဒီဘာဆင်းရဲတော့စိတ်ဆင်းရဲပဲကိုယ်ဆင်းရဲကိုပယ်လို့ရလားခုယောဂီတွေကကိုယ်ဆင်းရဲကိုအခုပယ်ဖို့ကြိုးစားနေကြတယ်ချမ်းသာခြင်းနေချမ်းသာခြင်းနေဆိုတော့သောသောကထိုင်မကောင်းခုထိုင်ကောင်းလာလို့ရှိရင်ဟုတ်နေပြီထင်နေသောသောကမတတ်တာဘုကုတတ်တာလို့ရှိရင်တော်တော်ကြီးတရားတိုးလာပြီငါတော်တော်ရတော့မှာပဲထင်နေတယ်နော်ကဲအဲ့လိုမဖြစ်ဖြစ်အောင်လည်းပဲမကြိုးစားဘူးလားကြိုးစားနေတယ်ဘာဆင်းရဲပယ်ဖို့ကြိုးစားနေရလားမရဘူးဒီစင်းရဲကပယ်ရမှာလားတိရမှာတိရင်ပြီးပြီဒီစင်းရဲချင်းရှိတယ်လို့တိနေလို့ရှိရင်ဘာဖြစ်လဲသံဝေခာညာဘာပေါ်လာအဲ့ဒါတရားရကြောင်းပဲစင်းရဲကိုတိသွားလို့ရှိရင်တရားရခြင်းအကြောင်းတရားပဲသောတပတ္တိမဲ့ရတဲ့အကြောင်းကိုရှာလိုက်လို့ရှိရင်သံဝေခပဒ္ဌာနောတဲ့သံဝေခသည်ကြောင်းရင်းရှိတန်ဝေကမဖြစ်ပဲနဲ့မဉ္ဇဉ်ဖုန်ညာဆိုတာဖြစ်မလားအဲ့တန်ဝေကပေါ်ဖို့အတွက်ကိုဘာမှပြန်ကြည့်ရတော့ခန္ဓာမှာပြန်ကြည့်ရတယ်ယုတ်နံမှာပြန်ကြည့်ရတယ်ဒီယုတ်နေဒီနံဒီခန္ဓာရဲ့ထက်ခါထက်ခါဖြစ်နေပြက်နေတာကိုနားလေရင်ဘာလို့သိသွားဒုက္ခကိုသိတယ်ဘာသိတာကဲခလုတ်တိုက်လို့ဒုက္ခတော့လက်ထားချသွားလို့ဒုက္ခပိုက်ဆာလောင်လို့ဒုက္ခလိုချင်တာမရလို့ဒုက္ခဒါကလေးလေးသိနော်ဘယ်သူမှမစိုးသိနိုင်တဲ့ဒုက္ခမျိုးအဲ့ဒီဒုက္ခမျိုးကဘုန်းကြီးတို့အဲ့ဒီဒုက္ခတော့သိဖို့အတွက်ကြင့်ကြံအားထုတ်စရာတော့လိုတာဘသူလဲပြည့်ပြည့်သိတာပဲလူလဲသိတယ်တိရစ္ဆာန်လဲသိနော်တိရစ္ဆာန်တွေလဲပဲသူခွေးတကောင်ကဲနေပြည့်ကြည့်ပေါ့ကဲမှန်လို့ရှိရင်နာရီကျင်တဲ့ဒုက္ခဖြစ်တယ်ဆိုတာမသိဘူးလားသိတာပဲကြာတခြားတိရစ္ဆာန်တွေလဲသိတာဒါဇာတိစိတ်နဲ့သိတဲ့ဒုက္ခမျိုးအသိဉာဏ်နဲ့သိတဲ့ဒုက္ခမျိုးမဟုတ်ဘူးကိုယောဂီတွေသိရမယ်ဒုက္ခသည်ဘာနဲ့သိရမှာသိဉာဏ်နဲ့သိရဘလို့သိရမှာတော့ဖြစ်ချင်းပြက်ချင်းတွေလင်းမြန်စွာကိုဖြစ်နေတဲ့အတွက်ကြောင့်မို့ဆင်းရဲတယ်အဲ့လိုကိုသိရမယ်သစ္စာသည်ဘာသစ္စာဒုက္ခသစ္စာအဲ့ဒါကြောင့်သိဆိုတာဒုက္ခသစ္စာကိုပိုင်ချတိရမေဒုက္ခသစ္စာဘာလို့ရကဲနောက်တစ်ခုသွားသမုဒယသစ္စာမြင်မြင်သမျှတောင်းတတဏ္ဏအာယုံ၅ပါးလိုက်စားတွေ့တာမြင်မြင်သမျှတောင်းတတဏ္ဏအာယုံ၅ပါးလိုက်စားတွေ့တာဆင်းရဲအပေါင်း
ဖြစ်ကြောင်းသိကြသမှုတရားပေမတ်တော်မူသာမြင်မြင်သမျှတောင်းတတနာအာယုံ၅ပါးလိုက်စားတွေ့တာစင်ရဲ့အပေါင်းဖြစ်ကြောင်းသိကြသမှုတရားပေမတ်တော်မူသာသမှုတရားသစ္စာစရာသည်ဘာဖြစ်ကြောင်းစင်ရဲ့ဖြစ်ကြောင်းဒီစင်ရဲ့ဒုက္ခလေးဖြစ်လာတဲ့အကြောင်းတရားသည်မြင်မြင်သမျှကိုတောင်းတနေတဲ့တဏှာအာယုံ၅ပါးကိုလိုက်စားတွေ့တာတတ်တဲ့တဏှာပဲလို့เนาะဘုရားမြတ်စွာသည်ဒုက္ခဖြစ်ကြောင်းကိုဟောလေဘာဖြစ်ကြောင်းကဲဒုက္ခဖြစ်တာဟာဒါကြောင့်ဖြစ်တယ်လို့မသိသေးတဲ့မြတ်ကာလပတ်လုံးဘုန်းကြီးတို့ဒုက္ခတွေဖြစ်နေအောင်ပါပဲအကြောင်းမသိလို့ရှိရင်ဘယ်လို့မရသေးဘူးဘာကြောင့်ဖြစ်တယ်ဆိုတာကိုတည်တည်ချာချာသိတော့မှသူ့အကြောင်းရင်းကိုသိမှပယ်နိုင်မယ်ပေါ့မြင်မြင်သမျှတောင်းတတဏအာယုံ၅ပါးလိုက်စားတွေ့တာဒါအချင်းပြောလိုက်တာပဲမြင်မြင်သမျှကိုတောင်းတတယ်ကြားကြားသမျှကိုတောင်းတတဲ့တဏနန်းရှူသမျှကိုတောင်းတတဲ့တဏစားတော့သမျှကိုတောင်းတနေတယ်တဏှာထိတွေ့သမျှကိုတောင်းတတ်တဲ့ตาญาတတ်တဲ့တဏှာအာယုံဘဏ္ဍပါအာယုံ၅ပါးလိုက်စားတွေ့တာအာယုံဘဏ္ဍပါကဲအာယုံ၅ပါးကိုဘုန်းကြီးတို့ဘာခေါ်တော့ကာမဂုဏ်เนาะစာနဲ့ပင်နဲ့သုံးတဲ့အခါကျတော့အာယုံ၅ပါးကာမဂုဏ်တရားလို့ပြောတယ်ကာမဂုဏ်ဆိုတာဒီနှစ်သက်စရာလိုချင်စရာတောက်ကာမဂုံလို့သတ်မှတ်တာပဲလိုချင်စရာကောင်းတယ်နှစ်သက်စရာကောင်းတယ်ဒါပေမဲ့သူအကျိုးအာနိသင်ကအဲ့လိုလိုချင်လိုက်နှစ်သက်လိုက်လို့ရှိရင်ဘာဖြစ်ဒုက္ခဖြစ်မယ်ဟုတ်ပြီလားလိုချင်စရာကောင်းတဲ့အတွက်ကြောင့်မို့လို့လိုချင်တာဘာဖြစ်သလဲဒါအပြစ်ရှိသလားလို့မပြောနဲ့လိုချင်စရာကောင်းလို့လိုချင်လိုက်ရင်ဘာဖြစ်လားဒုက္ခဖြစ်လာမှာပဲနှစ်သက်စရာကောင်းလို့နှစ်သက်တာပဲဆိုပြီးတော့ဘုန်းကြီးတို့မတွေးနဲ့နှစ်သက်စရာကောင်းလို့နှစ်သက်ရင်ဘာဖြစ်ဒုက္ခဖြစ်မယ်ကဲဒါကိုသိဖို့လည်းလေးသိတယ်မထင်နဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဒီသစ္စာလေးပါးတရားသိဖို့အတွက်၄၀ချင်းနဲ့ဘာပါတသိမ့်ပါရမီဖြစ်ရဘုရားရှင်ကိုယ်တော်မြတ်ကြီးတေးသေးချာချာစူးစမ်းရှာဖွေလေ့လာဖော်ထုတ်လိုက်တဲ့အခါကျတော့เนาะအပေါ်ယံလေးနားထောင်လိုက်ရင်ဟာလွယ်လိုက်တာသမုဒိယသစ္စာဆိုတာဒုက္ခဖြစ်ကြောင်းပဲเนาะဟာဒီဒုက္ခတွေဖြစ်နေတာသမုဒိယကြောင့်ပဲလို့ဘုန်းကြီးတို့ကအလွယ်တကူနဲ့သိရဘယ်လိုပြောလို့သိတာဘုရားပြောလို့သိတာเนาะကဲဘုရားပြောလို့သိုံနဲ့တရားရမလားကိုကိုတိုင်းသိမှရမှာဒါတလို့လုံးရင်တလို့ဖြစ်တယ်ဆိုပြီးတော့ဖော်မြူလာတော့ဖះပေးသွားတယ်ပေါ့ဒီတိုင်းကျင့်ဒီတိုင်းအားထုတ်တလို့တွေးလိုက်မယ်ဒီလမ်းစဉ်ဒီလမ်းကြောင်းရှိတယ်တလို့သဘာဝတွေရှိတယ်ပေးသွားတယ်ကဲကိုကိုတိုင်းမသိရင်ရောက်လားကဲဘောင်းကြီးတို့အခုပြောလိုက်မယ်ယောဂီတွေရန်ကုန်ပြန်လို့ရှိရင်ဒီအကြောင်းဘဝထွက်သွားဟိုဘက်ကိုနော်ရန်ကုန်ဘက်ကိုစီးသွားရင်ရောက်ပြီအမလမ်းမှာကားတွေရှိတယ်အဲ့မှာကတာစီးသွားရောက်တယ်လို့ပြောတယ်ပြောလိုက်ရင်လည်းရောက်လားပြောလိုက်တဲ့အတွက်ကြောင့်မို့လို့သွားပုံသွားနီးတော့တိမသွားတဲ့သူဓမ္မဘက်ငုတ်တုတ်ထိုင်နေရောက်လားကဲထမင်းသပွဲကိုရှေ့ချတာထမင်းပကံကြီးရှေ့ချတာပြီးတော့ဂျာစားလိုက်လို့ရှိရင်ဘိုက်ဝတယ်ဆိုတာတိတယ်မစားလို့ရှိရင်ဝလားအဲ့လိုပဲဒုက္ခဖြစ်ကြောင်းဒီပါလေတဏှာဒုက္ခဖြစ်ကြောင်းတဏှာလို့သိတာဒီကိုကိုယ်တိုင်သိတယ်လို့မထင်နဲ့မြတ်စွာဘုရားဟောပြလို့သိုံပဲရှိသေးတယ်တကယ်ကိုကိုကိုယ်တိုင်သိတော့မှဒုက္ခဖြစ်ကြောင်းကိုကိုကိုယ်တိုင်မလုပ်တော့မှတရားရမှာပေမှရမှာ
ဘာလို့ရမှာသမုဒယပေမှတော်မီတာသမုဒယဘာလို့ရမှာဘာလို့ပေးရတာဒုက္ခဖြစ်ကြောင်းတွေကျင့်နေလို့ဒုက္ခဆင်းရဲကိုလိုချင်လို့ပေးရတာလားမလိုချင်လို့ပေးရတာမလိုချင်လို့ရှိရင်တမရှင်းရှင်းလေးပဲမြင်မြင်သမျှကိုမတောင်းတနဲ့မြင်မြင်သမျှကိုမတွေ့တာနဲ့เนาะကြားကြားသမျှကိုမတောင်းတနဲ့ကြားကြားသမျှကိုမတွေ့တာမနှစ်သက်နဲ့နန်းရှူနေတာဒီနန်းရှူသမျှကိုလေးပဲမတွေ့တာမနှစ်သက်နဲ့စားတောင်းနေတဲ့အရသာတွေလည်းတွေ့တာတတ်မဲ့မနေနဲ့ထိတွေ့မှုတွေကိုလည်းတန်ရာမမောမနေနဲ့ပေးတယ်ဆိုတာဒီဘလို့ပေးမလဲပေါ့ခုကြည့်လိုက်ခုနကမြင်နေတဲ့ဖြစ်ချင်းပြက်ချင်းသဘောတရားယုံနဲ့သဘောတရားတွေဒီခုဖြစ်တယ်ခုပြက်တယ်ခုဖြစ်တယ်ခုပြက်တယ်ဒါကဘာသစ္စာဒုက္ခသစ္စာအဲ့လိုဖြစ်လာတယ်ပြက်သွားတယ်ဆိုတာဒီအကြောင်းမဲ့ဖြစ်တာလားတဏှာကြောင့်ဖြစ်တာကဖြစ်တယ်ဆိုတာလေးပဲတဏှာကြောင့်ဖြစ်လာပြီးရင်ပြက်သွားတာလေးပဲဘာကြောင့်ကတဏှာကြောင့်ဖြစ်လာတဲ့သဘောတရားသည်ဖြစ်လာပြီးတဲ့နောက်ပျက်စီးခြင်းသဘာဝမရှိဘူးလားအဲ့တော့အဲ့အဖြစ်တွေကိုဖန်တီးပေးနေတာဘာလို့လဲတဏှာဖြစ်ပြီးရင်ပြက်မှာကဒုက္ခနော်ဖြစ်ပြီးရင်ဘာပြက်မှာပြက်မှာပဲဖြစ်ပြီးရင်ပြက်တာကဒုက္ခသစ္စာဖြစ်အောင်လုပ်တာကသမုဒယသစ္စာမဖြစ်လို့ရှိရင်ဘုန်းကြီးတို့ပြည့်စရာရှိလားမဖြစ်တော့ရင်ပြည့်စရာမရှိတော့ဘူးဒီယုတ်ဒီနံရှိနေလို့ဒုက္ခဖြစ်နေတယ်ဒီယုတ်ဒီနံမရှိတော့ရင်ဒုက္ခဆိုတာရှိလားအေးမရှိတော့ဘူးဒုက္ခဆိုတာယုံနံတရားပဲဒုက္ခဘာတရားအခုဘာရှိလို့ဒုက္ခဖြစ်ယုံနဲ့နံနဲ့ရှိနေသေးလို့ဒုက္ခဖြစ်နေတာပဲယုံနဲ့နံနဲ့ဘာတစ်ခုမှမရှိတော့ရင်ဒုက္ခဆိုတာလာအောင်မလားကဲရှင်းရသူတွေဘုရားမပွင့်ငယ်ကာလတုန်းကနော်ပညာရှင်တွေပညာရှိတွေဒီဒုက္ခမဖြစ်အောင်ဆိုပြီးတော့သူတို့လည်းပဲကြိုးစားအထုတ်တာပဲရသဗျာအလောင်းတော်ဒိဋ္ဌိဆရာကြီးတွေစီမှာအလာလာဥဒကတို့ထာမှာနိခံရသူတို့လည်းပဲတာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးဉာဏ်ထက်မြက်ပြီးတော့အစွမ်းရှိတဲ့ပုဂ္ဂိုလ်တွေပဲဒုက္ခဖြစ်ကြောင်းကိုတဝက်တပြက်လောက်သူတို့သိဟောဒီဒုက္ခတွေဖြစ်တာသည်ယုတ်တရားရှိလို့ဆိုပြီးတော့တချို့ကယုတ်ကိုအကြောင်းတစ်ခုတည်းအနေနဲ့တတ်မှတ်ပြီးတော့ယုတ်ကိုပယ်တယ်ဘာလို့ပယ်လိုက်ကဲယုတ်ကိုပယ်တဲ့ပုဂ္ဂိုလ်တွေကအရူပယုတ်မရှိတဲ့ဘုံကိုရောက်သွားတယ်တချို့ကလည်းပဲဒုက္ခဖြစ်တာဟာနံကြောက်ပေးလို့တိတော့မပြည့်စုံမှုတို့အတိသည်လုံးနေတာအမှန်တကယ်ဆိုလို့ရှိရင်ဒုက္ခဖြစ်တာသည်ယုတ်တက်တက်နံတက်တက်လို့ပြောလို့ရလားဘာကြောင့်ဖြစ်တာယုတ်နံနှစ်ခုလုံးကြောင့်ဖြစ်တာကဲနံကြောင့်ဒုက္ခဖြစ်တယ်လို့ထင်မြင်ယူဆတဲ့ပုဂ္ဂိုလ်သိနားလေတဲ့ပုဂ္ဂိုလ်တွေကအဲ့ဒီနံတရားကိုပယ်လိုက်တယ်အတ္တညတယုတ်တက်တက်သွားပြီးတော့ဖြစ်ကြသူတို့လည်းပဲတော်တဲ့ပုံကိုယ်တွေပဲထက်မြက်တဲ့ပုံကိုယ်တွေပဲသူတို့အသည့်သည်မပြည့်စုံတကယ်လို့သာမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးတရားဟောလို့ဤပေလမ်းပြပြုလိုက်တရားနာလိုက်ရလို့ရှင်ဒီပုံကိုယ်တွေလည်းပဲကျွတ်တန်းဝင်မှာပဲသစ္စာတရားတွေသိမှာပဲဟုတ်ပြီလားအာလာရဥဒကတို့တရားမနာလိုက်ရမြတ်စွာဘုရားနဲ့မကြုံလိုက်ရအဲဒီကြောင့်တရားဓမ္မတွေတိမသွားကြဘူးရမသွားကြကမ္ဘာပေါ်မှာဒုက္ခဖြစ်ကြောင်းကိုအရင်ဆုံးသိရှိတဲ့ပုဂ္ဂိုလ်သည်မြတ်စွာဘုရားအရင်ဆုံးဘုသူသိဘုရားရှင်ကိုရောင်မြတ်ကြီးသိတယ်ဘုရားရှင်ကိုရောင်မြတ်ကြီးသိတာလည်းပဲဘုန်းကြီးတို့ပြန်တွေ့ကြည့်လမ်းဟောင်းလားလမ်းသစ်လားလမ်းဟောင်းပဲရှေးဘုရားရှင်ကိုရောင်မြတ်ကြီးတွေသွားတဲ့လမ်းပဲထလန်းဟောင်းကတကလေးကြလို့ရှိရင်တော်တယ်သွားတယ်လမ်းလေလူမသွားတာကြတဲ့ခါကျတော့ရှုံနေနေတွေတက်ပြီးတော့လမ်းမပြောင်းနေဘူးလား
ကဲအဲ့ဒါကိုတယောက်ယောက်ကနေပြီးတော့ဟာဒီလမ်းသွားလို့ရှိရင်တော့ရောက်မှာပဲဆိုပြီးတော့နော်လမ်းပြန်ဖောက်လိုက်တဲ့အခါကျတော့ပြန်ပေါ်လာတယ်။သွားမှာဒီတလမ်းမရှိရှင်ဘုရားမြတ်စွာဘုရားသွားတာလည်းပဲဒီလမ်းပဲခုပွင့်တော်မူတဲ့မြတ်စွာဘုရားသွားတာလည်းဒီလမ်းပဲနောင်ပွင့်မဲ့မြတ်စွာဘုရားရှင်များသွားမှာလည်းဒီလမ်းပဲရှင်ကကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်တွေသာဝကတွေဝိညာဉ်တွေပေါ့သွားကြတာလေဒီလမ်းပဲအခုယောဂီတွေသွားမယ်လမ်းကလေဒီလမ်းပဲတထက်သေးကိုသွားမှရမယ်လမ်းရှိပြီသားနော်ကတရားကျင့်နေဆိုတာလမ်းမရှိဘဲနဲ့ရှာနေရတာလားလမ်းရှိလားကိုယ့်ကိုလိုက်စဉ်းစားနေရတာလားရှိပြီသားရှိပြီသားအခုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးပြထားလို့ဘုန်းကြီးတို့လမ်းမပြောက်သေးဘူးသာသနာ껙တဲ့အချိန်ကျလို့ရှိရင်ဒီလမ်းမပြတ်သွားပျောက်သွားတယ်သွားတဲ့သူမရှိတဲ့အခါကျတော့လမ်းချုံနေနွယ်နေမြက်တွေနဲ့ထူထပ်ပြီးတော့လမ်းပျောက်သွားတယ်နောက်ဘုရားတဆူပြန်ပြီးတော့ပွင့်တဲ့အချိန်ကျတော့မှဒီလမ်းပြန်ပြီးတော့ပေါ်ထုတ်တယ်နော်အဲ့တော့ဒုက္ခဖြစ်ကြောင်းသည်တဏှာပဲဒုက္ခဖြစ်ကြောင်းပါဒုက္ခကိုသိပြီးပြီဆိုလို့ရှိရင်ဒီဒုက္ခမျိုးမလို့ခြင်းပါဘူးဆိုလို့ရှိရင်ဒုက္ခပယ်ရမှာလားဒုက္ခဖြစ်ကြောင်းပယ်ရမှာဘာဖြစ်ကြောင်းပယ်ရမှာဒုက္ခဖြစ်ကြောင်းသည်ဘာသစ္စာအဲ့ဒါကြောင့်မို့လို့သမုဒယသစ္စာကိုတလုံးနေတို့တို့ချင်းချင်းလေးမှတ်သားနိုင်ဖို့အတွက်ပြောတယ်ပယ်ဆိုတာဘာသစ္စာသိဆိုတာဘာသစ္စာအရင်ဆုံးပါသိရဒုက္ခသစ္စာသိတော့မှဘာပဲမှကဲဒုက္ခမှမသိလို့ရှိရင်ဘုန်းကြီးတို့ပြိသတ်ရေပယ်ခြင်းလားကဲဒီယုတ်ဒီနံဒီခန္ဓာကိုယ်ဒီဘဝဒီတန်တရားဒီဒုက္ခဘာလို့မသိတဲ့ပုဂ္ဂိုလ်တွေမက်မောနေတယ်နော်မက်မောနေတယ်တွေ့တာနေတယ်ဆိုတဲ့ပုဂ္ဂိုလ်တွေခင်တွေ့နေတယ်ဆိုတဲ့ပုဂ္ဂိုလ်တွေဒီသိလို့လားမသိလို့မသိတော့ပယ်နိုင်လားအဲ့တော့ဘာလို့ရတော့သိအောင်လိလာတွေအခုတရားရှုနေရဆိုတာယုတ်ဒုက္ခနံဒုက္ခတွေသိအောင်လုပ်နေတာပဲဒုက္ခရှာနေတာလားဒုက္ခသိအောင်လုပ်နေတာဒုက္ခသိအောင်လုပ်နေကြတယ်ယောဂီတွေကဒုက္ခကိုသိအောင်လုပ်နေကြတယ်ကဲမသိတဲ့ပုဂ္ဂိုလ်တွေကဒုက္ခကိုမလုပ်နေကြရှာနေကြဒုက္ခရှာတာကသမုဒယဒုက္ခရှာနေတာဘာနဲ့မြင်မြင်သမျှတောင်းတဒနာမြင်သမျှကိုတောင်းတတာယာနှစ်သက်နေတဲ့ဒနာအယုံ၅ပါးလိုက်စား၍သာကဲတနေ့တနေ့အယုံတွေအမျိုးမျိုးဘုံဘုံနဲ့တွေ့ကြုံတယ်ဒီအယုံတွေနဲ့ခုံမင်းတရားတက်မဲ့မောနေတယ်ဘာသစ္စာလဲသမုဒယသစ္စာမြင်လိုက်ကြားလိုက်နားလိုက်ရှုလိုက်စားလိုက်တောင်းလိုက်ထိလိုက်တွေးလိုက်နဲ့တနေ့တနေ့အချိန်မကုန်လားကဲအဲ့အရာတွေနဲ့သဘောကျနေတယ်ဆိုလို့ရှိရင်ဘာသစ္စာဘာဖြစ်ကြောင်းဒုက္ခဖြစ်ကြောင်းပါတဲ့ဒီဒုက္ခဖြစ်ကြောင်းတွေတိုးပွားအောင်လုပ်ရမှာလားပယ်ရမှာရှင်းတယ်နော်ပယ်ရမှာဘာသစ္စာသိရမှာဘာသစ္စာအဲသိရမှာပယ်ရမှာကွဲပြားအောင်လုပ်အဲ့သိရမှာနဲ့ပယ်ရမှာနဲ့ရောနေလို့ရှိရင်အလုံးမဖြစ်ဘူးဒုက္ခမလို့ခြင်းရင်ဒုက္ခကိုပယ်မှလားဒုက္ခဖြစ်ကြောင်းပယ်ရမှာဒုက္ခကအကျိုးတရားဒုက္ခဖြစ်ကြောင်းတဏ္ဍာကအကျောင်းတရားအကျိုးပယ်လာလားအကျောင်းပယ်လာဗုဒ္ဓဝါဒသည်အကျောင်းကိုပယ်တတ်တဲ့ဝါဒနောက်အမြစ်ကနေပြီးတော့ရှင်းလိုက်တာပဲအပေါ်ယံတတ်နေတာမဟုတ်ဘူးအပေါ်ယံခုတ်နေတာမဟုတ်ဘူးဘယ်နေစားရှင်းရတခါတည်းအမြစ်ပြအသွားအောင်အမြစ်ပြုတ်သွားအောင်တူးဖြူရှင်းလိုက်ရအရင်အမြစ်သည်သမုဒယသစ္စာသမုဒယသစ္စာသည်ပယ်ရမှာဒုက္ခသစ္စာကသိရမှာနောက်တစ်ခုဘုန်းကြီးတို့ဆိုက်ရောက်တင်တာသည်និရောဓသစ္စာငြိမ်းအေးရာကိုရောက်တင်နေនិရောဓသစ္စာဒုက္ခချုပ်ရာအမှန်တရားပါချုပ်သွားပယ်လိုက်လို့ရှိရင်ဘာဖြစ်သွားဒုက္ခရှိအောင်မလားပယ်နိုင်တဲ့ပုဂ္ဂိုလ်သည်ဒုက္ခကင်းသွားတယ်ဒုက္ခချုပ်သွားတယ်ဘာလို့ပယ်တာလဲ
သမုဒိညာကိုပယ်တာနောက်သစ္စာလေးပါးသည်သူကွင်းဆက်နဲ့သူသွားတယ်ဆက်ဆက်နဲ့သူသွားတယ်သမုဒိယသစ္စာကိုသိပြီလို့ရှိရင်ဒီသမုဒိယသစ္စာကိုပယ်နိုင်သူသည်ဘယ်ရောက်မှာနိရောဓသစ္စာနိဗ္ဗာန်ရောက်မှာပဲနိဗ္ဗာန်ရောက်ဖို့အတွက်ရှင်းရှင်းလေးဘာပယ်ရမှာကဲရောက်ချင်တယ်ရောက်ချင်တယ်ဆိုပြီးတော့ဒီတိုင်းနေရာမှာလာပယ်တဲ့တော့ပယ်ရမှာဘာပယ်ရမှာကဲသမုဒိယသစ္စာကိုပယ်နိုင်ဖို့အတွက်ပယ်ခြင်းတိုင်းပယ်ရမှာလားဒုက္ခသစ္စာသိအောင်လုပ်ရမှာသိမှပယ်ခြင်းမှပယ်ခြင်းမှပယ်တယ်ကဲတကယ်တရားရခြင်းနဲ့သူမှတရားရတယ်နော်အဲဒါဘုန်းကြီးတို့ခဏခဏပြောတယ်တရားလာကျင့်တယ်အခုဒီမှာယက်ရှိတရားအထုတ်တယ်ဆိုတာကုသိုလ်ရရင်မလုပ်နဲ့တရားရအောင်လုပ်လို့ပြောတာဟုတ်ပြီလားကဲယောဂီတွေအခုကျင့်နေတာကုသိုလ်ဖြစ်အောင်လားတရားရအောင်လားကုသိုလ်ဖြစ်ရောတော့ဖြစ်နေပြီသီလလည်းစောင့်နေတယ်တရားလည်းနာနေတယ်နော်ကဲနိုင်တဲ့လောက်လေးပဲရှုမှတ်နေတယ်ဆိုလို့ရှိရင်ကုသိုလ်မရဘူးလားအဲ့လောက်လေးနဲ့တရားရမလားလူသေးတယ်စူးစမ်းကျင့်ဖို့လူသေးတယ်တကယ်လူကျင်စိတ်ရှိဖို့တော့လူသေးနော်ပေါ်ပါတန်တန်မနေနဲ့ခဏခဏဘုန်းကြီးတို့တတ်တတ်ပြောတဲ့စကားတွေမပြောနဲ့ဒီသမိုင်းထဲမှာสุญญานเนี่ยပြောတယ်ဒါလည်းမရပြောတော့လေသူကနိဗ္ဗာန်ရောက်ချင်တာတပိုင်းသေးနေတာပဲเนาะရောက်ချင်လိုက်တာရောက်ချင်လိုက်တာဘုန်းကြီးပြောတဲ့စကားလည်းတစ်ချက်မှနားမထောင်ရောက်မလားအဲ့ဖခင်စကားကနားထောင်လားထောင်မှုအဲ့ဒါဘာလို့တွေ့တော့တွေ့နေမှမသိတိတ်ပြောချင်တာပဲတရားနဲ့တရားနဲ့အခုဒီရောက်မှတွေ့တခါလည်းချစ်နေလိုက်ရเนาะတဏပယ်ဖို့လာပြီးတော့ဒီမှာလာပြီးတော့တွေ့နေကြပြန်တယ်အမလေးကူညီချင်လိုက်တာမလုပ်ချင်လိုက်တာဘာတွေပြောချင်လိုက်တာ ਨੇ ဘာတွေတော့အဲ့ဒါဒုက္ခဖြစ်ကြောင်းလားဒုက္ခလွတ်ကြောင်းလားဒုက္ခဖြစ်ကြောင်းနေပြန်မချာ ਨੇ တောထွက်တယ်လို့ကိုကျင့်ဟုတ်ပြီလားညနေဘုန်းကြီးတရားဆက်တော့တခါတရားကအာသူဒီမှာအာထုတ်တာတောထွက်လာတယ်လို့ကိုနှလုံးသွင်းနေတယ်ဘုန်းကြီးသိတဲ့သဘောကြသွားယောဂီတွေလည်းဘာထွက်လာတာတောထွက်လာတာတယောက်ထဲလားအဖို့နဲ့လားပေါ်နေနဲ့ဟုတ်လားကဲတယောက်တည်းနေသလိုနေတယောက်တည်းကျင့်သလိုကျင့်တောထွက်တယ်လို့သာနှလုံးသွင်းကဲဒီလောက်တမလန်တိတ်ဆိတ်တဲ့နေရာအေးဆေးတဲ့နေရာငြိမ်သက်တဲ့နေရာစပြီးတော့ဘုန်းကြီးအကြောင်းရိတ်တာတီးဖို့ရွေးတဲ့ကွာတမလန်ဆုံးထည့်စဉ်းစားတာအတမလန်ဆိတ်ငြိမ်တဲ့နေရာကိုစဉ်းစားတယ်ဒီပကိုးနဲ့ရန်ကုန်ကြားပေါ့ရတယ်မှာပဲနေရာမှာအတံမလန်တိတ်ဆိတ်တဲ့နေရာရှိမလဲလို့ခေါင်းကြီးရှာတာလမ်းကျူလမ်းကြမရောက်ဘူးတဲ့လမ်းမရှိဒီနေရာကိုရောက်တော့လည်းပဲဒီနေရာမှာတိရှာနေကြည့်သေးတယ်ညဘက်လည်းပဲလာလိလာသေးနေကမဲ့လည်းလာလိလာသေးအတံမလန်တိတ်ဆိတ်တယ်ဟိုဘက်ကကောက်ကွင်းအတံမှမရှိလွန်ခဲ့တဲ့9နှစ်ကျော်6နှစ်လောက်ကခေါင်းကြီးတချောင်းရွေးတဲ့ချင်းကဒီရှိရလမ်းမှာအိမ်တွေလည်းမရှိသေးဘူးတအိမ်လားနှစ်အိမ်လားဒါပဲရှိအဲ့ဒါနဲ့သဘောကျလို့တိတ်ဆိတ်တယ်ငြိမ်သက်တဲ့အေးချမ်းတဲ့ပေါ့တကယ်တော့နဲ့တူတဲ့နေရာပဲဒီနေရာရောက်ပြီးတော့မှအဲ့ဒါကွာတော့နဲ့တူအောင်မနေဘူးတယောက်နဲ့တယောက်နဲ့ဟိုပြောဒီပြောဟိုလှုပ်ဒီလှုပ်ဆိုလို့ရှိရင်ရမလားကဲတကယ်လိုချင်လို့ရှိရင်တကယ်ကိုကျင့်ရနိုင်ဦးလားကုသိုလ်ဖြစ်ရုံလားတရားရအောင်လားအဲ့တရားရအောင်လုပ်ရင်ဘာပယ်ရမလို့သမုဒယပယ်ရမယ်ဘသူမှတွေ့မနေနဲ့ဘာမှတွေ့မနေနဲ့เนาะမြင်မြင်သမျှတောင်းတတနာမြင်သမျှကိုတောင်းတနေတဲ့အာယုံ၅ပါးလိုက်စား၍သာအာယုံ၅ပါးသည်လိုက်စားတွေ့တာလေဆင်းရဲအပေါင်းဖြစ်ကြောင်းသေးကြတွေ့တာတက်မဲ့ချစ်ခင်နှစ်သက်နေလို့ရှိရင်ဘာဖြစ်ကြောင်းဆင်းရဲအပေါင်းဖြစ်ကြောင်းပါပဲသမှုတရားပေမတော်မီသာသမုဒယဘာလို့ရမှာကဲနောက်တစ်ခုဆိုတဏှာလောဘစွန့်ချပေခွာတဏှာလောဘစွန့်ချပေခွာယုံနံခတ်သိမ်ချုပ်ငိမ့်နေရာယုံနံခတ်သိမ်ချုပ်ငိမ့်နေရာ
ညာမြေမြတ်မောက်ကရောက်တိကြာနိရောဓဆိုင်ရလျင်မြန်စွာတဏှာလောဘစွန့်ချပေခွာယုံနာခတ်သိချုပ်ငိမ့်နေရာညာမြေမြတ်မောက်ကံရောက်ပေကြာနိရောဓဆိုင်ရလျင်မြန်စွာနိရောဓသစ္စာချုပ်ငိမ့်ရာကိုဆိုင်ရောက်ရမေရောက်ရမာတိပါသစ္စာတော့ဆိုင်တယ်ဆိုတာရောက်လာတာပဲအာယထာဆိုင်လာပြီကားဆိုင်လာပြီသင်္ဘောဆိုင်လာပြီဆိုတာဘာဖြစ်တာရောက်လာတာပဲလူရာကိုရောက်သွားတာကိုစိုက်တယ်လို့ခေါ်တာညာမြင်မြတ်မောက်ကရောက်သေးချာនិရောဓဆိုက်ရလင်းမြန်စွာဘာဟုဆိုက်ရမလဲရောက်ရမလဲဆိုတော့တဏှာလောဘကိုပေစွန့်ကယုံနံခတ်သိချုပ်ငိမ့်ရာကိုရောက်ရမယ်និရောဓသစ္စာဆိုတာဒီတကယ်ပြောလို့ရှိရင်ယုံနံချုပ်ငိမ့်ရာဗာချုပ်ငိမ့်ကဲနိဗ္ဗာန်ဆိုတာဒီတခြားမဟုတ်ဘူးရုပ်လည်းပဲချုပ်ငိမ့်သွားပြီနာမ်လည်းပဲချုပ်ငိမ့်သွားပြီသူတဏှာလေးတယ်ဆိုတာဒီယုံနံတွေမချုပ်လို့ပေါ့နော်ယုံနံတွေအပြီးတိုင်မချုပ်ငိမ့်လို့ပါလေနေတာကဲအခုမရဏချုပ်သွားတဲ့ယုံနံနောက်တစ်ခါဇာတိပြန်မစဇာတိပြန်စတော့ယုံနံတွေပါစံဖြစ်ပြန်ရတာဇာတိဆိုတာဒီယုံနံကိုပြန်လေရရှိခြင်းပဲပြန်ရနေတယ်ဆိုလို့ရှိရင်ဘုန်းကြီးတို့မချုပ်သေးဘူးယုံနံရှိနေလို့ရှိရင်ဘာရှိနေမလို့ဒုက္ခမရှိဘူးလားယုံနံရှိနေဒုက္ခရှိနေတယ်ဆိုတော့ဒုက္ခချုပ်တဲ့နေရာနိဗ္ဗာန်ဆိုတာဒီဘာတွေချုပ်သွားတာလို့မှတ်ထားယုံနံတရားတွေအပြီးတိုင်ချုပ်ငိမ့်သွားတယ်ပြန်ဖြစ်စင်ရအကြောင်းကိုမရှိတော့အဖြစ်စရာအကြောင်းကတဏှာယုံနံနေဖြစ်တာဘာကြောင့်ဖြစ်သမုဒိယသစ္စာတဏှာကြောင့်ဖြစ်နေတာသူ့အကြောင်းကိုပယ်လိုက်တဲ့အခါကျတော့သူပြန်လာနိုင်သေးလားလာနိုင်တော့တဏှာလောဘစွန့်ချပယ်ခွာနိဗ္ဗာန်ရောက်ဖို့အတွက်တဏှာလောဘကိုစွန့်ရမယ်ပယ်ရမယ်စွန့်ပြရမယ်ပယ်ပြရမယ်တစုံတစားမှမကြံရအောင်အကျွင့်အကြံဘာမှကိုမရှိအောင်လို့ဘာလုပ်ပြရမှာပယ်ရမှာနည်းနည်းကြံသေးလို့ရှိရင်နည်းနည်းဒုက္ခပေးရမှာပဲဟုတ်ပြီလားနည်းနည်းရှိနေသေးလို့ရှိရင်နည်းနည်းဒုက္ခပေးရမှာပဲဘဝနည်းနည်းရသေးလို့ရှိရင်နည်းနည်းဒုက္ခရောက်တာတဲ့သောတာပန်ပုဂ္ဂိုလ်တွေဘုန်းကြီးတို့ခုနှစ်ဘဝပဲကြံတော့တယ်ပြောတယ်ခုနှစ်ဘဝကြံရင်လည်းပဲခုနှစ်ဘဝဒုက္ခမရဘူးလားအနာဂတ်ပုဂ္ဂိုလ်တွေတစ်ခါတစ်ချိန်တစ်ခါတော့ကြံသေးတယ်ပေါ့တဘွားရှိသေးတယ်ဆိုတယ်ကဲတဘွားရှိသေးရင်တဘွားဘာဖြစ်အောင်မာဒုက္ခဖြစ်အောင်မာပဲယုံနံသည်ရရနေရာရောက်ရနေရာမှာဒုက္ခပေးကဲလူဖြစ်နေတဲ့အချိန်ခါမှာတော့ဒုက္ခရှိတယ်မထင်နဲ့နတ်ပြည်ရောက်တော့ကောဒီယုတ်ဒီနံဒုက္ခမပေးဘူးလားမြမပြည်ရောက်တော့လည်းပဲဒုက္ခမပေးဘူးလားရောက်တဲ့နေရာမှာဒုက္ခပေးနေတာဘာတော့ယုံနဲ့နာမည်အဲ့ဒီယုံတဲ့နာမ်ရဲ့ဖြစ်ကြောင်းဒီဘာတော့တဏှာသမုဒယတဏှာသမုဒယစွန့်ချပေခွာယုံနံခတ်သိမ်းချုပ်ငိမ့်နေရာနိဗ္ဗာန်သည်ယုံနံခတ်သိမ်းချုပ်ပြတ်ငိမ့်တဲ့နေရာပါယုံနံခတ်သိမ်းဘာဖြစ်သွားချုပ်သွားပြီငိမ့်သွားပြီနိရောဓဆိုတာချုပ်တာပဲကဒီဒုက္ခတွေချုပ်ငိမ့်သွားပြီဒုက္ခခတ်သိမ်းချုပ်ငိမ့်သွားတဲ့နေရာនិရောဓအဲ့နေရာသိဘာလို့ရမှာတော့ဆိုင်ရမယ်ရောက်ရမယ်ဒါကြောင့်တိပေဆိုင်ဆိုင်ဆိုတာဘယ်နေရာនិရောဓនិရောဓသစ္စာဆိုင်ဆိုတာនិရောဓသစ္စာချုပ်တယ်ဆိုတာဒီនិရောဓသစ္စာနိဗ္ဗာန်ချုပ်ငိမ့်တယ်ဆိုတာဘာတွေချုပ်ငိမ့်သွားတော့
ယုံနံခြုံငိမ့်သွားတယ်ယုံနံခြုံငိမ့်ခြင်းကြောင့်ဒုက္ခလည်းခြုံငိမ့်သွားတယ်ဘာလဲငိမ့်သွားကဲဒုက္ခငိမ့်တယ်ဆိုတာအလိုလိုငိမ့်တာလားဒုက္ခဖြစ်ကြောင်းပယ်လိုက်လို့ဒုက္ခဖြစ်ကြောင်းကိုပယ်လိုက်တယ်တဏှာလောဘကိုစွန့်ချပယ်ခွာတဲ့တဏှာလောဘကိုစွန့်ပယ်လိုက်တော့ခြုံငိမ့်မယ်ပယ်နိုင်မှဘာဖြစ်မှာလို့ငိမ့်မယ်ဗောပယ်နိုင်မှငိမ့်နေဘာပယ်ရမှာသမုဒယအသစ္စာငိမ့်တာကနိရောဓအသစ္စာကဲဟုတ်ပြီငိမ့်ဖို့အတွက်ဘာများလုံးပါမှာလေငိမ့်ရငိမ့်ကြောင်းသည်ဘာပါလေးဆိုတာကိုသိစေခြင်းတဲ့အတွက်ကြောင့်မို့လို့မြတ်စွာဘုရားကနောက်ဆုံးဟောလေဘာသစ္စာတော့မကသစ္စာမကင်၈ပါးအကျင့်တရားနော်ချုပ်ငိမ့်ရချုပ်ငိမ့်ကြောင်းလမ်းစဉ်ချုပ်ငိမ့်ရချုပ်ငိမ့်ကြောင်းကျင့်စဉ်ဆိုနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းမကနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းမကသီလကိုစောင့်စိမ့်ဖြောက်ကြည်စွာသီလကိုစောင့်စိမ့်ဖြောက်ကြည်စွာပညာရှိပွားတရားရှိပြာပညာရှိပွားတရားရှိပြာအချက်ကြပွားများပွားမှတော်မူသာအချက်ကြပွားမှတော်မူသာနိဗ္ဗာန်ရောက်ကြောင်းလံကောင်းမကသီလကိုစောင့်စိမ့်ဖြောင့်ကြည်စွာပညာရှိပွားတရားရှိဖြာအချက်ကြပွားမှတော်မူသာနိဗ္ဗာန်ရောက်ကြောင်းအကျဉ်းကောင်းသည်ဘာသစ္စာမေကသစ္စာလမ်းကောင်းလမ်းမှန်ပါနိဗ္ဗာန်ရောက်ကြောင်းလမ်းသည်မေကသစ္စာမကင်ရှိပါဘုရားအဆူဆူလျှောက်သွားကြတဲ့လမ်းသည်မကင်လမ်းပါจุตตังဝင်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေရှောက်သွားတဲ့လမ်းဒီပန်းလမ်းလေမကင်လမ်းကြောင်းတော့မကင်လမ်းကြောင်းကြီးဖြောက်တန်းပြီးတော့နေတယ်ကဲဒီလမ်းကြောင်းကြီးမှာရှောက်သွားတဲ့သူတွေမြောင်များသိမ့်တန်ကလေးရှိပြီးတော့จุตตังဝင်သွားတဲ့သူတွေရှောက်သွားတဲ့လမ်းဆိုတော့လမ်းကဖုံးနေတာပဲရှင်းနေတာပဲသွားတဲ့သူမရှိတဲ့ခါကျရင်ဒီလမ်းကြောင်းဒီဘာဖြစ်မလို့ပြောင်းနေလိမ့်မယ်ပေါ့ကိုသွားသူတွေရှိနေတယ်သွားတဲ့သူတွေရှိတယ်ရောက်တဲ့သူတွေရှိတယ်ရှောက်တဲ့သူတွေရှိနေကြတယ်ဆိုတော့ဒီလမ်းသည်မပြောက်ဘူးထင်းကနေလင်းကနေရှင်းကနေမြင်နေရတဲ့လမ်းမျက်စိလဲစရာလည်းမလိုဘူးလမ်းမစရာလည်းမလိုဘူးဘယ်နှလမ်းရှိတလမ်းပဲရှိနိဗ္ဗာန်သွားတာသည်တလမ်းပဲဟုတ်ပြီလားဘာကြီးတော့အခုသတိပဋ္ဌာန်၄မျိုးခွဲပြောတယ်ပေါ့ကာယ ानु ပัตနာဝေဒနာ ानु ပัตနာစိတ်တ ानु ပัตနာဓမ္မ ानु ပัตနာဘယ်နှမျိုးတော့ကဲဒီ၄မျိုးသည်တလန်းစီလားတလန်းလေလားကဲအခုဖောက်တဲ့လမ်းနေကြည့်ပေါ့တစ်ဖက်ကကန်း၆စီသွားနိုင်လို့ရှိရင်ဘာလန်းခေါ်တော့၆လမ်းသွားကဲ၄စီသွားနိုင်တဲ့လမ်းမျိုးကြတော့ဘာလန်းခေါ်၄လမ်းသွားပေါ့ခုတန်နိဗ္ဗာန်သွားတဲ့လမ်းကလည်းပဲလမ်းမွာ၄ကြောင်းရှိပေမဲ့လို့တလန်းနေပါပဲတကြောင်းနေပါပဲတဲ့ဖြောက်တန်းနေတာဒီဘယ်နေရာတော့နိဗ္ဗာန်เนาะသီလကိုစောင့်စိတ်ဖြောက်ကြည်စွာနိဗ္ဗာန်ရောက်ကြောင်းကျင့်ကောင်းကိုကျင့်တဲ့ပုဂ္ဂိုလ်လှုပ်တင်လှုပ်ထိုင်လုံးဝမဲ့အလုပ်ဒီ၃ခုသီလသမာဓိပညာတစ်ချက်မပြည့်မနေပါလို့ရမှာလို့သီလစောင့်တိလဆောက်လို့ရှိရင်တမဝါယမတိလဆောက်လို့ရှိရင်တမဝါစာတမကမ္မတာတမအာဇီဝ၃မျိုးမပါဘူးလားကဲတိလဆောက်တဲ့ပုဂ္ဂိုလ်ဒီတမဝါစာကောင်းတာပဲပြောတယ်တရားစကားပဲပြောတယ်တမဝါစာတမကမ္မတာမကောင်းတဲ့အလုပ်ဘာမှမလုပ်ဘူးကောင်းမွန်တဲ့အလုပ်ပဲ
လုပ်တဲ့တမအဇီဝသမွေးဝမ်းကြောင်းကလည်းစင်ကြယ်တွေဒီသုံးခုတည်တိလမကင်ဒါ ਉਹ နော်တိလကိုစောင်းလို့ပြောလိုက်တယ်တိလကိုစောင်းစိတ်ဖြောက်ကြည်စွာစိတ်ကလည်းပဲဖြောက်ကြည်နေတယ်ဆိုတာသိတမတိစိတ်တည်ကြည်တာပါလားနော်စိတ်တည်ကြည်နေတယ်ဆိုတာဒီစိတ်ကတဖြောက်တည်းသွားနေလို့ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ကိုယ်လည်းကောက်နေနေဆိုဒီစိတ်ကဖြောက်ပါတန်တဲ့တဖြောက်တည်းဒီရှုခံအာယုံပေါ်မှာပဲတဲတဲမဲမဲနဲ့ရှုမှတ်နေတယ်တခြားဘေးမှကိုသူမရောက်ရှုစရာမစရာဒီအာယုံမှာပဲစိတ်တည်ကြည်လင်ပြီးတော့နေတယ်ဒီလောက်ကိုဆောင်စိတ်ဖြောက်ကြည်စွာဖြောက်ကြည်တယ်ဆိုတဲ့တမာတိစိတ်တည်ကြည်တယ်ဆိုတဲ့တမာတိသည်ပါဠိလေတမဝါယမတမတတိတမတမာတိကောင်းမွန်မှန်ကန်စွာကြိုးစားလုံးလပြုနေတယ်တမဝါယမရှုခံတရားပေါ်မှာတတိထားနေတာသည်တမတတိအရှုခံမှာစိတ်တည်ကြည်တည်ငြိမ်နေတာသည်တမတမာတိပါမကင်တမာတိမကင်တိလကိုစောင့်စိတ်ဖြောက်ကြည်စွာပညာရှုပွားပညာဘာလို့ရမှာရှုပွားနေတာဒီပညာပဲသမာဓိဋ္ဌိနဲ့သမာသင်္ကပ္ပနောက်ကသူတစ်ပါးပုဂ္ဂိုလ်တ attva တွေးကြံနေပဲခွာလာပြီးတော့ယုံနံပါလို့ရှုမြင်နေတာဒီသမာဓိဋ္ဌိပေါ့တွေးကြံနေမမှန်းယွင်းပဲနဲ့ဒီရှုကံအာယုံယုံနံအာယုံပါပဲနှိမ့်မြုပ်ပြီးတော့နေတာကသမာသင်္ကပ္ပတမဒိဋ္ဌိတမသင်္ကပ္ပတိရှုပွားနေခြင်းပဲ။ဗာမေကင်ပညာမေကင်သီလတမာဓိပညာအကျဉ်းအဖြစ်၃မျိုးအကျဉ်းချဲ့လိုက်လို့ရှိရင်ဘယ်နှမျိုးတော့၈မျိုးတဲ့။သီလကိုဆောင်စိတ်ပြောင်းကြည်စွာပညာရှုပွားတရားရှိဖြာအချက်ကြပွားမတော်မီသာ။နိဗ္ဗာန်ရောက်ဖို့အတွက်ထိုင်နေရမှာလားပွားနေရမှာပွားနေရမယ်နော်ရှုပွားနေရမယ်သီလတွေတိုးပွားလောင်တမာတိတွေတိုးပွားလောင်ပညာတွေတိုးပွားလောင်ပွားများလာအောင်ကြင်ကြံနေအဲ့တော့ပြန်ချုံးကြည့်သစ္စာ၄ပါးဒီပါလေတိပေဆိုင်ပွားသိရမှာဗာသစ္စာပေရမှာကဆိုင်ရမှာကပွားရမှာကကဲပွားလာရမှာနိရောဓနိဗ္ဗာန်ကိုရောက်ဖို့အတွက်ပွားများနေရမှာသည်သီလသမာဓိပညာတိုးပွားလာမယ်သီလတွေလည်းပဲတိုးတက်လာမယ်သမာဓိတွေလည်းတိုးတက်လာပညာတွေလည်းတိုးတက်ပွားများလာတို့တထက်ကိုတိုးလာတယ်ဆိုတာပွားနေတာပဲပေါ့ထက်ခါထက်ခါပြည့်လုံနေလို့ရှိရင်ဘာဖြစ်လာလဲတိုးလာတယ်ပွားလာတယ်တိုးပွားလာအောင်လို့စုဆောင်းနေတယ်ပေါ့သီလတွေဖြစ်အောင်တမာတိတွေဖြစ်အောင်မပြောက်သွားအောင်မပြက်သွားအောင်တိုးတက်လာအောင်လို့ရှုပွားနေခြင်းဒီပါသစ္စာတော့မကသစ္စာမကင်ရှစ်ပါးဒီနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းပဲကဲဒီလမ်းကြောင်းတိုင်းသွားလို့ရှိရင်ဘုန်းကြီးတို့ပြိဿရေဘယ်ရောက်မှာဒုက္ခငြိမ်းရာယုံနံတို့ရဲ့ချုပ်ငြိမ်းရာနိဗ္ဗာန်ကိုမရဘူးလားကဲနိဗ္ဗာန်ရောက်လို့ရှိရင်ဒုက္ခချုပ်ငြိမ်းသွားရင်နော်ဒုက္ခမရှိတော့ဘူးပေါ့မချုပ်ငြိမ်းနိုင်သေးဘူးဆိုလို့ရှိရင်ဖြစ်ချင်းပြက်ချင်းတွေနဲ့ထက္ခထက္ခဒီယုတ်ဒီနာနဲ့ဖြစ်လိုက်ပြက်လိုက်နဲ့ဖြစ်နေမယ်ဆိုလို့ရှိရင်ဘာဖြစ်နေမှာဒုက္ခဖြစ်နေမှာဒီဒုက္ခဖြစ်အောင်လို့ဖန်တီးပေးနေတာကตายาตะแม่หมอเรตมุติยาตะนาถ้าจะทุกข์ตีได้มั้ยตมุติยาကိုเบยได้มั้ยนิโรธဆက်ရောက်ရမယ်မဂ္ဂသစ္စာကိုปွားများရမယ်ဆိုတဲ့ဒီအလုပ်จิตจันปွားများอัธุไนญาทဖြင့်ทุกข์ขัดเถิงฉုံงิ้งยามหันญาณนิพพานကိုเต็มญาณเลยกุซวายาชิยาชิไนญาပါซิลูกสุตองပြီးတော့ပဲเตียนิกုံฉုတ်จาซูဘောရိယပစ္စယောဟတုဣဒံသောပုံညမင်္ဂလံပုံညဘာကံတုလဲဘန္တုပမောတံတုတတေဝကာ
နောမိမြတ်သာကြည်ပါရမီယဉ်ကျူးဇာနေတုတတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂံမတ်သားပြန်ဟောကြား၍ပွားများကြင်ကြံဘာမံကျုကုံအာတောရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအင်ခန္တစဉ်ကိုပြန်ရှင်းဆိုကုတုဘူးယင်တံဗောဓိညာဤပစ္စယဥပနိတယမြရသဖြင့်မုတ်ချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေးဖြစ်ပါစေတည်းဤဒံပုံညဘာကိစ္စဗုဒ္ဓံဟောကြားတရားဒေသနာမြောဝါကိုနာဂံမတ်သားပြန်ဟောကြား၍ပွားများကြင်ကြံဘာမံကျုကုံအာတုယသည်ကုတုပုံညမင်္ဂလာဤဖူဘာကကိုလည်းသတ္တဝါကကဘာမနေသမျှဝိနည်းများစွာသတ္တဝါအနန္တမန္တမျှတို့သည်သူလပန်သူရှင်လန်းကြည်မြေဝါကွမ်းပုံစီရသကဲ့သို့ဒီတင်ွယ်စိတ်မှာတုံးတဲ့အိတယုံတွေ့တူးလို့မကြည်နုကိုပန်ရယူနိုင်ကြပါစေကုန်သတည်းသူလလာကိုစီကိုစီလုံးကြီး၍จิตာရှင်ပြေဝါလုံးများတူရယူကြကုန်ပြီ၍ပမောဒန်သူကိုစိတ်နှပြလို့စားပြီးပြေကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံတုလူပြည်တမကနတ်ပြည်မှာဆက်ွယ်လျက်ထဲ့နေမြမချင်းလုံးမို့ပြသတင်းကဘာတုံအောင်တတ္တဟုံမြန်လျာမောက်ပြည်လျင်ဝါမြဝန္တာပတ္ထနာအောင်စုခါကပြုလျက်သာတုတံအောင်နမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း